အပြုအမူကဖော်ပြသောစိတ်နေသဘောထားပြင်ပကလူနဲ့အရာတွေအပေါ်မှာအမြဲလိုလိုစိတ်တိုင်းမကျဖြစ်နေရတဲ့အကြောင်းရင်းရှောင်းရွံဟာစိတ်ကတိကအောက်ဖြစ်ပြီးဆိုတိုင်းအဝတ်အစားတွေအမြဲဝယ်လေးရှိတဲ့မင်္ဂလိတယောက်ဖြစ်ပါတယ်ဒီလိုဝယ်လိုက်ရခြင်းကသူမကိုစိတ်ချမ်းသာစေတယ်လို့ပြောပါတယ်ဒါပေမဲ့သူမဝယ်လိုက်တဲ့အဝတ်တွေကိုလည်းတိတ်ဝတ်လေးမရှိဘဲချောင်ထိုးထားလိုက်တာများပါတယ်ဗီဒိုပြည့်သွားလို့ရှင်းထုတ်တဲ့အခါကျမှ80ရာခိုင်နှုန်းသောအင်ဂျီတွေဟာ3ချိန်လောက်တောင်မဝေးရသေးဘူးဆိုတာကိုတွေ့ရပါတယ်ရှောင်းရံမှာအဝတ်အစားတွေတွေ့ကြရဝယ်လိုက်တတ်တဲ့အကျင့်နဲ့အလားတူတဲ့နောက်အကျင့်တစ်ခုရှိပါသေးတယ်။အဲ့ဒါကတော့ရီးစားကိုလည်းထယ်လဲသလိုထားတဲ့အကျင့်ပဲဖြစ်ပါတယ်။သူမရဲ့အချစ်ရည်တွေဟာအစပိုင်းမှာတော့အရန်ကိုကြည်နူးဝယ်ကောင်းခဲ့ပါတယ်။သူမဟာသူမတွဲတဲ့လူတိုင်းကိုအစပိုင်းမှာတော့စိတ်အပြည့်အဝနှစ်ပြီးဖြစ်ပါတယ်ဒါပေမဲ့အချိန်ကြာလာတာနဲ့အမျှဆက်မချစ်ချင်တော့ပါဘူးတဲ့သူမကိုအရန်ကြည်နဲ့အားရစေခဲ့တဲ့အိမ်တော်ကြီးတောင်6လထက်ပိုပြီးမတောင့်ခံနိုင်ခဲ့ပါဘူးတဲ့သူမရွေးချယ်လိုက်တဲ့အဝတ်အစားနဲ့ရီးစားတွေဟာအချိန်ကြာလာတာနဲ့အမျှဘာဖြစ်လို့သူမကိုကြည်နဲ့အားရမှုမရှိစေတော့တာလဲဆိုတာကိုသူမကိုယ်တိုင်လည်းနားမလည်နိုင်ခဲ့ပါဘူးပစ္စည်းအသုံးဆောင်ပေါ်မှာပဲဖြစ်ဖြစ်ဆက်ဆံရေးတစ်ခုပေါ်မှာပဲဖြစ်ဖြစ်စိတ်ကတိကအောက်ဖြစ်စေတဲ့ကိစ္စလေးနဲ့ကြုံရပြီဆိုတာနဲ့အသက်ပြောင်းကျင်တော့တာပဲတဲ့အစတော့သူမရယူပိုင်ဆိုင်နိုင်ခြင်းမရှိသေးတဲ့အဝတ်နဲ့အချစ်တွေဟာအရန်ကောင်းမယ်လို့တွေးထင်ထားခဲ့ပေမယ့်တကယ်တမ်းရယူပိုင်ဆိုင်သွားနိုင်တဲ့အခါမှာစိတ်အကြီးအကျယ်ကြက်ရပြန်နေတယ်ရှောင်းရံတရားဒီလိုဖြစ်နေရခြင်းရဲ့အကြောင်းရင်းကိုစီစစ်ကြည့်လိုက်တဲ့အခါမှာသူမရဲ့မတိစိတ်ထဲမှာကသူမကိုသူမမကောင်းဘူးမပြည့်စုံဘူးလို့ခံယူထားတာကိုတွေ့ရပါတယ်ဒီလိုခံယူထားတဲ့အတွက်သူမရဲ့မပြည့်စုံမှုကိုအဝတ်အစားဝယ်ယူခြင်းအချစ်ရှာဖွေခြင်းအပြင်နဲ့သာဖြည့်ဆွတ်ဖို့လှုပ်ဆောင်နေခြင်းဖြစ်တယ်ဆိုတာကိုတွေ့ရှိရပါတယ်။ဒါပေမဲ့သူမရဲ့မတိစိတ်ကိုကသူမကိုသူမမကောင်းဘူးမပြည့်စုံဘူးလို့ခံယူထားတဲ့အတွက်ကြောင့်သူမရဲ့စိတ်ကိုကျေနပ်အားရမှုမပေးနိုင်နဲ့အဝတ်အစားတွေကိုသာဝယ်ယူမိခြင်းရီးစားမျိုးနဲ့တွဲမိခြင်းမျိုးများဖြစ်ပေါ်လာခဲ့ခြင်းဖြစ်ပါတယ်။လူအများစုဟာကိုယ်စိတ်ကိုယ်တောင်နားမလည်နိုင်တော့ဘူးလို့ညှိလိရှိပါတယ်။တကယ်တမ်းကျတော့ကျမတို့ရဲ့စိတ်နေစိတ်ထားကိုကျမတို့ရဲ့အပြုအမူကတဆင့်ပြန်ကြည့်နိုင်ပါတယ်။ဥပမာတင်ဟာကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လူကိုယ့်ကိုယ်ကိုကြည်နှံ့အားရတဲ့လူတယောက်ဆိုရင်အဝတ်အစားတွေရွေးချယ်ဝယ်ယူရမှာလေတင်နဲ့လိုက်ဖက်ပြီးကြည်ကောင်းတဲ့အဝတ်အစားတွေပဲရွေးချယ်မိမှာဖြစ်ပါတယ်။တင်ဟာကိုယ့်ကိုယ်ကိုယုံကြည်မှုမရှိဘူး။ကိုယ့်ကိုယ်ကိုအားမလို့အားမရဖြစ်တဲ့လူတယောက်ဆိုရင်တင်ရွေးမိတဲ့အဝတ်အစားတွေကလည်းဟိုလိုဖြစ်လို့ဒီလိုဖြစ်လို့ဆိုပြီးတစ်ခါနှစ်ခါလောက်ဝစ်ပြီးတာနဲ့ထပ်မဝစ်ချင်တော့တဲ့အဝတ်မျိုးတွေပဲဖြစ်နေတတ်ပါတယ်။ဥပမာတင်ဟာတင့်ကိုတင်အချစ်ခံထိုက်တဲ့သူတံမိုးထားခံထိုက်တဲ့သူလို့ယူဆပြီးတင့်ကိုတင်ချစ်မြတ်နိုးပြီးတံမိုးထားမယ်ဆိုရင်တင့်ကိုအမျက်တနိုးနဲ့တံမိုးထားပြီးချစ်မဲ့သူနဲ့စုံရပါလိမ့်မယ်ဒါပေမဲ့တင့်ဟာတင့်ကိုတင်မကောင်းဘူးမှန်ကြည့်တိုင်းကိုကိုကိုဟိုလိုဖြစ်လို့ဒီလိုဖြစ်လို့ဆိုပြီးစိတ်ပြက်နေတတ်တဲ့လူကိုကိုကိုအားမလို့အားမရဖြစ်တဲ့လူလို့ခံယူထားရင်တင့်ကိုစကားပြောခြင်းနဲ့အချိန်မှပြောပြီးပြစ်ထားခြင်းတဲ့အခါကျပြစ်ထားမဲ့တံမိုးမဲ့တဲ့လူမျိုးနဲ့ပဲကြုံရမှာဖြစ်ပါတယ်
ကိုကိုကိုမကောင်းဘူးမပြည့်စုံဘူးလို့ခံယူထားတဲ့လူတွေရဲ့စိတ်ပိုင်းဆိုင်ရာကိုစီစစ်ကြည့်တဲ့အခါမှာအများစုဟာငယ်စဉ်ကတခြားကလေးကိုကြည့်ဘလောက်တော်လဲဆိုတာသူများတောင်လုံနိုင်တာမင်းကမလုံနိုင်ဘူးလားစသဖြင့်တခြားသူနဲ့အမြဲလိုလိုနှိုင်းရှင်ခံခဲ့ရဘူးတယ်ဆိုတာတွေ့ရှိရပါတယ်ဒီလိုနှိုင်းရှင်ခံခဲ့ရမှုတွေကြောင့်ကိုကိုကိုလည်းယုံကြည်မှုမရှိတော့ဘူးကိုယ့်ရဲ့အာသာချက်တွေကိုလည်းမသိတော့ပဲမသိစေရဲ့ဆွဲခေါ်ရနောက်ကိုပဲလိုက်နေလေတော့တယ်ကျမတို့လူအများစုဟာကိုကိုကိုသိရှိထားတာကြတမျိုးကျမတို့ရဲ့မသိစိတ်ကလှုပ်ဆောင်နေတာကြတမျိုးဖြစ်နေတတ်ပါတယ်ကျမတို့ရဲ့မသိစိတ်ထဲမှာရှိနေတဲ့ပုံစံတွေကကျမတို့ရဲ့ရွေးချယ်မှုတိုင်းကိုထိမ့်ချုပ်ထားလေးရှိပါတယ်ဒါကြောင့်ပြင်ပကအကြောင်းအရာကိစ္စတစ်ခုခုကြောင့်စိတ်အလိုမကျဖြစ်မိတိုင်းကိုယ့်အတွင်းစိတ်ကိုပြန်ကြည့်ပါတခြားသူကိုလက်ညှိုးတစ်ချောင်းနဲ့ထိုးထားချိန်မှာဂျန်လက်သုံးချောင်းကကိုယ့်ဘက်ကိုပြန်ထိုးထားတယ်ဆိုတာကိုအမြဲအမတ်ရလေရဲ့ပြင်ပမှာရှိတဲ့အရာတွေကိုပြောင်းလဲဖို့ကြိုးစားတာထက်ကိုယ်စိတ်ကိုပုံမနာလဲအောင်အရင်ဆုံးလှုပ်ဆောင်ကြည့်ဖို့တိုက်တွန်းလိုက်ပါတယ်